ଙ୍କର ମ୍ୟାଜି ଫେରେଇ ଦିଦି ମେଲେ ଆରେ ଦିଦି ନା ପେଠା ଥୁଆ ဘုရားဘာသာတော့ဘုရားကျိတ်ဘုရားဘာသာဖယားမြန်ဘုရားဘာသာတော့မဆိုးတဲ့ဘူးဥတ္တမဘူးဘောင်းဘူးမှတ်တယ်ဘုရားဘုရားဘာသာဘု
သစ္စာဉာဏ်ရရတဲ့ပုဂ္ဂိုလ်ကြတော့တော်ပြီတမ်းပြီလာပါဘယ်မှာဆက်ချင်တယ်။ဒီမှာဒီရင်ဆက်ချင်တဲ့ဃာရမံရပါသေးတာ။တို့တော်မပါယုံနဲ့သံဃာဖြင့်ဘုဘဝတူတူနဲ့လို့ခင်ဗျားတို့နိဗ္ဗာန်ရပါလိမ့်လို့မနေနဲ့ကိုယ်တိုင်းချမ်းမှရ။ခင်ဗျားကဖြတ်ပေးလို့ပဲ။ကိုယ်တိုင်းချမ်းမှရ။ကိုယ်ရင်ကြမကြံလို့ရှိရင်လည်းကိုကိုရင်ကညမပါတော့ဖြတ်လို့မရတော့ဆရာကောင်းဓမ္မကောင်းကြီးဆိုကလျာဏမိတ်တရားမှာဖြတ်နေတယ်ကလျာဏမိတ်တရားပြန်တော့လေခင်ဗျားတို့ကဓမ္မနုဓမ္မပိပတ္တိဆိုတဲ့ဥစ္စာလဲနှလုံးသွင်းမှာပြန်မလားဒါပြန်ဒကာရမတို့ခင်ဗျားတို့သံဃာတူခြင်းနှစ်ချက်ချင်းပဲကျူတတ်ပါတော့တတိပဲသံဃာဒုက္ခရက်ကိုတပည့်တော်တို့ဖြင့်မသိရှင်တော့ပါဘူးရှင်များများမလုပ်ပါနဲ့ပေတော်ပရိသလာရတဲ့နှစ်ချက်လုပ်ပါတော့ပြန်မလားပါလို့ရနှစ်ချက်သေးဆိုတော့များသေးတာများများပါဘူးလေသစ္စာဟောရတဲ့ဆရာနဲ့တွေ့ရမယ်ပြန်မလားဘာနဲ့တွေ့ရမလဲညာပြောင်းဆရာကြပါတယ်ကရမတို့သစ္စာဟောရတဲ့ဆရာနဲ့ပါတယ်။ကဲသံဃာဆိုတာပါတဲ့ဓမ္မတို့။ဟောဒုက္ခတွေစတဲ့ရင်ဓမ္မတို့သံဃာဆိုတော့ယုံနာပေါ်တာပဲ။ယုံနာပေါ်ရင်ယုံနဲ့ဒုက္ခသစ္စာနဲ့ဒုက္ခသစ္စာပဲလို့ခွင့်ရဟောထားတယ်။ခင်ဗျားတို့သစ္စာဟောတဲ့ဆရာနဲ့တွေ့တယ်။တွေ့သေးဘူးလား။တွေ့ပါတယ်။ဒါပြန်သစ္စာဟောတဲ့ဆရာနဲ့တွေ့တာကတော့ပြန်ခင်ဗျားတို့တွေ့ပါပြန်တော်ပါရင်ဤသူဘုံဥပန္နဉာဏ်ဥတွေမို့ပြေးကြတာပဲလို့ဆိုတာချင်းပြေးကြတော့ပါပြီ။မပြေးကြသေးဘူးလား။ဘုန်းကြီးကဒကာရမတို့ဝိဇ္ဇာပြေးအောင်တော့မပြေးနိုင်ဘူးတဲ့90သားကတော့ဘုန်းကြီးကြောက်နေတယ်။90သားကတော့ခင်ဗျားတို့ကိုယ်ရင်လုပ်ပြီးတော့မယ်။ဓမ္မအနုဓမ္မပရိပတ်ကြီးကတော့ကိုယ်ရင်လုပ်ပြီးပဲ။ဒီကဖြစ်ပြဆိုလို့ရှိရင်ဉာဏ်ကဖြစ်ပြလို့ပဲသိကြရ။ဝိညာဉ်မှာစိတ်ကလေးတစ်ခုကဖြစ်ပြစဉ်ဉာဏ်ကပဲသိရ။အဲဖြစ်ပြနဲ့သေရောသိပါ။သဘောကျလား။ဖြစ်ပြနဲ့ပါလား။အာရဏဖြစ်ပြဆိုရင်ဖြင့်ပြုတဲ့ပြုတဲ့တရားကလည်းဖြစ်ပြပဲသိအောင်လို့ပုံမသိနဲ့။ပုံမသိပါနဲ့။ဒီကဖြစ်ပြပြန်နေနောက်ကပဲသိရ။အဲဖြစ်ပြပဲသိရင်မဟုတ်ဘူး။အရင်ကဖြစ်ပြခြင်းအတိကပဲလေဖြစ်ပြပဲပြီးရအဲဒီဖြစ်ပြပြီးတာမဲ့ဖြစ်ပြန်လာအဲ့ဒါတွေခင်ဗျားတို့ကဒီကဖြစ်ပြနောက်ကမဲ့ကြီးကိုကိလေသာကြောင်းများလို့လို့ရှင်းရှင်းညံ့နေအားထုတ်မနဲ့ရပါလို့ခင်ဗျာဒီကြာကြတဲ့ဗောဓိယဇကုမာရမင်းသားဟောတာဘာဟာရမင်းတို့ဆရာကောင်းနဲ့တွေ့လို့ရှိရင်ဖြစ်ပြနဲ့မဲ့နဲ့ကြားတယ်မှာကိလေသာသာကြားမဖို့ဘူးဘဝင်ကြားခုတာငါမဆိုပါဘူးလေကိလေသာကြားမဖို့လို့ရှိရင်ရဘုရင်ရတိမာဦးရခေါ်ရသဘောကျလားကျပါလားဒါပြန်ဓမ္မတော့ဖြစ်ပြနဲ့မဲ့နဲ့ကြားတဲ့ကိုဘာမဖို့ဒီနဲ့လေကိလေသာမဖို့ရင်ညာနေအားထုတ်လို့ရှိရင်မနဲ့ရမနဲ့အားထုတ်လို့ရှိရင်ညာနေရပြန်မလားပါကြမကူမာတော့ခင်ဗျားတို့ကအတော်ကက်တဲ့တရားဓမ္မတွေသောတာနေတာကမသိဘူးကြားဆိုကြတာမပြောပါနဲ့တော့သောတာနေတာကိုမသိပါဘူးတဲ့အဲ့ဒါကြောင့်ခင်ဗျာဥပါဝင်ကဘယ်နည်းနဲ့ကြောင့်မဖို့မရတာလဲသောတာနေတာကိုမသိလို့ဥပါဘုရားကြားဆိုတာတော့မကြိုက်ဘူးတို့ဘာလို့တော့ကြားမဖို့နေလဲကွာကြားဆိုလို့ရှိရင်တော့မရဘူးရင်ရတောင်းဧဒါဖြင့်ဓမ္မတော်ဘုရားအယူကဖြင့်ဖြစ်ပြကိုနောက်ကမဲ့လိုက်ပေးဆိုတာကိုပြောဘူးလားအဲဒီမဲ့လိုက်ပေးလို့ရှင်ပါသေးမရတာတောင်းဧဒနာမာနဒိဋ္ဌိတွေတဲ့ဆိုတော့ဒနာရဲ့မာနရဲ့ဒိဋ္ဌိရဲ့ဒါဒီကြောင်းကမဝင်လို့နော်မဝင်သူလားမဝင်ရင်မရူလားမဝင်သနမာနာဒိဋ္ဌိချုပ်မှာသနမာနာဒိဋ္ဌိဟာဒကာရမတို့ပြီးပြီးသားတိုင်းသနာပြုစရာဆိုကြ။ဟု
ပါရဏပြည့်တရားကာမဘဝပြည့်တရားဟောတခုပါတယ်ဘဝပါဒီတခုပြန်ရမရဘူးလားဟောတရားဓမ္မတို့ယခုတံဃာမမဆုံးခင်ကဒုတိယဒုတိယတံဃာအတွက်အနာဂတ်ကြောင့်ဒီကောင်ပေါ်လာဘူးလားဟောဒိဋ္ဌိကြောင့်လည်းဇာတိရမရဘူးဘဝနုဘောင်းလို့ရှင်းမလားဇာတိမရဘူးလေရဒါကြောင့်ကိလေသာကြောင့်မနာဗမဒီမောဟဝမသာတဲ့တရားဓမ္မတွေပြည့်ပြည့်နဲ့မဲ့နဲ့ကြိုက်ကြိုက်သွားမှတရားထုံးပါလားဒီမာရရဲ့သေရမနာသုသုဒိဋ္ဌိတဲ့ဝိရိယပိသုဆိုတော့သူလည်းလောကပဲဉာဏ်ဒိဋ္ဌိမရှင်တဲ့ဒိဋ္ဌိတဲ့ဝိရိယလောဘဆိုတော့သူလည်းလောကပဲလောဘဆိုတော့သဏ္ဍာန်ပဲဟုတ်တာသဏ္ဍာန်ပြည့်စရာဥပါရဏပြည့်စရာကာမဘဝပြည့်စရာတရားဓမ္မတွေကမမကရင်ကသူကသံဃာဆင့်မတတ်ဘူးဉာဏ်ရလို့လေလားဉာဏ်ရလို့ချင်းသင်ခင်ဗျားတို့ကဗတ်မိမှာဉာဏ်ရတယ်ဘယ်နဲ့ဒီတော့ဒီဘယ်နဲ့ကြောင့်လာကလည်းတွေ့လာပါလိမ့်မယ်ဆိုတော့အဲ့ဒါမကြမ်းတတ်ကြတဲ့သူတွေပါတယ်ဟုတ်ဘူးလားသူနေမှာပေါ့လားဒီနာရကဓမ္မတို့ဘာသာစရတနာကြောင့်ဥရရံလာတယ်ဘယ်နဲ့ကြောင့်လာပါလိမ့်မယ်ဒီမင်းနဲ့အကြောင်းကျူးတယ်သဘောကျလားဥရရံပြည့်ပြားကမ္မဘောဒါအကြောင်းပြုမဟုတ်ဘူး။ကမ္မဘောပြုခြင်းဒကာရမတွေရေးမိ။ဒါမဲ့မုံရင်ဖြင့်သံဃာမချက်ဘူးလားဆရာ။ရှင်းမလား။ကောင်းပြီဒါဖြင့်ဒကာရမဒိဋ္ဌိဒိဋ္ဌိတူတူဒိဋ္ဌိကဒိဋ္ဌိဒိဋ္ဌိကသံယုတ်ပြီးသူ့ကိုသိညုံရရတယ်ဘယ်ပုဂ္ဂိုလ်လဲလူတိုင်းသိတာဒိဋ္ဌိဆိုရလဲတဏှာ။ဟုတ်ဘူးလား။ဒါဖြင့်တဏှာဖြစ်ဆရာဘာသာဝါဒနာပြည့်စုံဓမ္မဘုရားပြည့်စုံဘယ်နဲ့တော့ဝင်းတို့ပေါင်းတို့သံဃာ့ဘင်းဖြစ်ဖြစ်သွားဒီကင်းလျှောက်အင်းတကားဝင်မဝင်လို့ပါလေဩဒါဖြင့်ခင်ဗျားတို့သံဃာပြည့်စုံဒီနေရာမှာအပြည့်နဲ့မကန့်အောင်လုပ်လိုက်ပြီးတယ်ပြည့်ရမလားဘယ်နဲ့လုပ်ကြမလဲဒါနဲ့သင်္ကန်းကိုင်းနေလို့ရှိရင်ဒကာရမတို့ဘယ်မှဆရာချောင်းနေတဲ့တော့ပြည့်နှမဲ့နဲ့ကိုင်းနေတာတန်းလူသေးလားလူပါဘူးဒါဘူးကဟောတာတော့မင်းတို့ဘာဘုန်းကြီးမလားဟောတယ်လို့ဘုန်းကြီးပါနဲ့ဘုန်းကြီးပါနဲ့အဲ့ဒီဝိဇ္ဇာဘုရားငါမြင်ကဒါပဲกว่าငါမြင်ကပြည့်ပြည့်နှမဲ့ပဲပြည့်ပြည့်ကမဲ့နဲ့မြင်တာပဲဒါငါမြင်တယ်ပြန်ပြမြန်ပါကျေးဇူးရှိသောသုဒ္ဓနာမနာဒိဋ္ဌိကဒီကွာပြောတိုင်းမဟုတ်လားအဲ့ဒါကသောရကပြည့်စရာကိုလူသေးလားလူပါပြင်းပြလားဒါတဲ့ဒကာဓမ္မတွေဒါမမြင်ရင်ပြည့်ပြည့်တည်းမမြင်ရင်ပါလိုက်တာနာမနာဒနာမနာဒိဋ္ဌိလိုက်ရင်ဒီဘက်မှာပါရလားမလို့သုဒ္ဓနာမနာအဲတန်ခါရှင်းမဆုံးကြပါဒုက္ခယူဆမလာဘူးလားဒါဖြင့်ခင်ဗျားတို့ဟာသွားပြီးနေတော့ဖြစ်ပါလား။ဟုတ်ပါရဲ့ဆရာ။သွားပြီးတာဖြစ်ပါ။သွားပြီးသွားပြီးမှာပဲ။ခန္ဓာသိမှာပါဘူး။ပြီးပါမလား။ဒါဖြင့်ဒကာဓမ္မတို့ခန္ဓာရင်းမှာအပြည့်ရှိတယ်။သာရင်းအပြည့်ရှိတယ်။ဝေဒင်းရှိခန္ဓာရင်းမှာသဘောကျလား။သဘောကျ။အဲ့ဒီအပြည့်ကိုကိုယ်ဆရာသမားပေးထားတဲ့မင်းနဲ့ကြည့်လိုက်။ဘုရားကနာမဲ့နေဒီလိုက်ဓမ္မရတိဓမ္မသင်္ကပ္ပဓမ္မဝါနဓမ္မသတိဓမ္မသမာဓိဆိုရမဂ်ငါးပါးနဲ့ကြီးလိုက်ဘောကြဒီဒီနာတိုင်းနဲ့ကဲသဏ္ဍာန်မာနဒိဋ္ဌိဘာဖြစ်တော့သဏ္ဍာန်မာနဒိဋ္ဌိကျုပ်တာလားဒကာဓမ္မတို့သံဃာဒုက္ခကျုပ်တာသံဃာဩဒီလိုဒုက္ခမျိုးဖြင့်ကြောက်ပါရဲ့ဆရာလေးကြီးနေရပို့တယ်မောဟံလုံးလိုက်ရင်ကြောင်းမင်းသံဃာပြောက်ကျင်လို့ရှိရင်ဘဝတူတူနဲ့မဲ့ဖို့ရပါလိမ့်ဆိုနဲ့မရဘူးဟုတ်လားမရဘူးမရရပါမရပါခါတော့တပည့်တို့ဇူတော်နေရဘယ်နဲ့တော့ဗျာပြေးမှပြေးပါမလားဟာမလုံးရင်တော့ဘယ်တော့မှပြေဘူးဖြစ်ဒါပဲဖြစ်ပေးပဲလုံးမရမှပြေးကြီးကိုဒကာရမတွေကတောင်းယူလို့ပြေးရမှာရောက်ပြီမလားတောင်းရင်သုတ်ခဲလို့ပြောတာဟုတ်ဘူးလားလောက်ယူလို့ရှိရင်မှဆိုင်ခဲရမယ်လို့ပြောထားတယ်ပြောဘူးလားမယုံမနဲ့လည်းတောင်းကြည့်အိမ်တိုင်းသုတ်ခဲရရ
ပဲအနည်းနဲ့မှလည်းပါရကြမြင်သေးတယ်။ကျင်းမလား။အဲ့ဒါတောင်းယူရမယ်ဥစ္စာကို။မြတ်ပွင့်မက္ကကိစ္စမက္ကသစ္စာဆိုတဲ့မက္ကဟာသာသီဆိုင်ရှိသရုံးတို့ဒကာရမတွေသင်ထားတော့ဘယ်နဲ့ကြည့်ကြ။ဘာဝိတ္တဘကိစ္စနောက်ကဒကာရမတွေဘာဝိတ္တဘကိစ္စဆိုတာကစာလုံးသုံးနဲ့မြန်မာလုံးလို့တော့ပါတယ်။အော်ပွားယူမှာခင်ဗျားတို့ကတောင်းယူနေလို့ခဲနေတာ။ရင်းမိမလားခင်ဗျာဟုတ်ဘူးခင်ဗျားတို့ကကြောက်ခဲ့ကြည်ပါစီကြည်ပါစီသူတောင်းနေတော့မကြည့်ဘူးကြီးရသူနဲ့ကိုထုမဟုတ်ဘူးလားအဲသူနဲ့ကိုမှကြည်မဲ့ဥစ္စာကိုကြည်ပါစီသူတောင်းနေတယ်ဒီထက်လူစုံအောင်ပါသေးလားမပါဘူးမထုနဲ့ခင်ဗျားတို့လည်းပဲသူတောင်းမနေနဲ့ကိုယ်တိုင်ထုပါသိရမလားသိပါပြီကဲဒါချင်းတရားဓမ္မတို့ကြည်ကြကြဥဝါတို့ခဲနေမလားစစ်စစ်တိသာတောင်းယူမရမလားပွားယူမှာပွားယူမှာအဲပွားယူမှာရမယ်ဆိုတော့သိချမှတ်ပါသစ္စာညာမှာကွာကြီးဘုကမောင်းဘဂသစ္စာဘာကိစ္စလဲပွားယူပါမယ်ဆိုတာကဟမ်ဘွားယူရမယ်လို့ဆိုတော့တခါအဲ့ဒီတင်ဘွားယူရမလားလို့ဖေးတဲ့ခါကျလို့ရှင်းတယ်သမဗရန်လေးပါးကြံတယ်လေဒီတင်လေးချက်လားမရှိသေးတဲ့အကုသိုလ်မပြောင်းအထုပါကွာဟောရိယာလေဒီပြည်သားအကုသိုလ်နဲ့ပယ်နေအောင်အထုပါကမရှိသေးတဲ့ကုသိုလ်ကလည်းဖြစ်အောင်လုပ်သမ်းပါကွာဒီပြည်သားကုသိုလ်ဘွားသမ်းပါကွာဟောမလာဘူးလားအဲ့ဒါဒီတော့ကြည့်တော့တောင်းမနေတဲ့ဒကာရမတို့ဘွားလိုက်ကျမ်းလားဘလဘွားရမှာတုံးလို့တရားဓမ္မတွေအမေးထုတ်ရင်ဒီကြမှာဒုတိယဆက်ခင်တရားတွန်းလိုက်နော်ဘလဘွားရမှာတုံးလို့မေးတဲ့ခါကျတော့ဦးသူများမမင်းနဲ့ကိုကိလေသာဒုဘေးရင်းနေတာဘယ်လိုမေးချင်အဲ့တော့သူများမင်းတို့ခဲ့တယ်အရှင်များဒီလိုဘလဘွားမှာဟာငါလားမင်းနဲ့ရင်းနေမလားဘုရုမေးရမှာလားဟာခုကဘုမေးရမှာဥစ္စာခွင့်ရလားမင်းလေတန်ကြိုက်ပါလားတန်ကြိုက်ဒီစရာကညံ့လို့ငါတရားမပေါက်သလားကိုပြီလားဘာဒုကထူလို့မပေါက်သလားဆိုတော့အဲ့ဒါစမ်းစမ်းကြည့်ဘယ်နဲ့အဖြစ်သက်ကဘယ်နဲ့သက်ကအဲ့ဒါကြောင့်ခွင့်ရလားမင်းလေခွင့်ရဘဝနည်းသာပြောတယ်ရဖို့ရဖို့ဘုရုကရှင်းကြနိုင်မှာဘုရုကနိဗ္ဗာန်မြတ်မောပြုနိုင်နေမှာဘုရုကနိဗ္ဗာန်နေလိမ့်မယ်ဆိုတာတော့ဒကာရမတို့ကိလေသာဒုက္ခတက်တက်ခံနိုင်မယ်။ပြန်မလား။အဲ့တော့မရဘူးများညီးမကြံလို့ချင်းဆိုတော့ဩကိုကုကိုရင်းသွတ်သွတ်ဖြစ်ပါ။ပြန်မလား။ဘယ်လိုသွတ်သွတ်ကြ။ကိလေသာဒုက္ခကိုယ်ကထူလို့ကိုဒီလိုလုပ်ကြပါလား။ဟုတ်ပါဘူး။ဆရာဖြင်းနေတော့တော့မလုပ်နဲ့နော်။ဆရာကဖယားစီကတရားကြီး။ဆရာကသူ့မြင်ပြောပါဆိုလို့ဆရာဖယားမပြောသေးဘူးလား။ဟုတ်ပါဘူး။ကျောရတဲ့နဲ့ကျေတော့ဒီဒုက္ခတွေမြင်ဒီဒုက္ခတွေမုန်းဒီဒုက္ခတွေဆုံးရင်နိဗ္ဗာန်တွေ့မှာမဟုတ်လားအဲ့တော့မတွေ့တာဘယ်နဲ့ကြောင့်လို့ဘယ်နဲ့တော့ဘာများဖြစ်နေလို့ဘာလိမ့်မလို့ဆိုတော့နှစ်ချက်ပဲပြီးတာကျားမှာကိလေသာချထိုးလို့ရင်လည်းတစ်ချက်ပြရပုပင်ကိုဘဝကကိလေသာတွေကဒူးကြီးကလို့ချိုးနေရမယ်လေနည်းနည်းကြာလိမ့်မယ်သဘောကြအဲ့ဒါကြာလဲစိတ်မပြည့်တယ်ဒကာရမတို့ကိုယ့်ပြစ်ကိုခံရတယ်လို့အောင်းမေးဘယ်နဲ့ဆိုကိုယ့်ပြစ်ကဘယ်လောက်ကြီးတာသူကကြီးတာတော့ဒကာရမတွေဒါဖြင့်ကြီးကြီးပဲသူဒီပါရမှာပဲဆိုတော့သဘောကြအဲ့တော့ဘုရားကတနည်းရဒကာရမတွေဟောခဲ့တယ်ဝါသီပိစတုံတန်းပိုင်းမှာမဟောခဲ့ဘူးလားလက်ရက်ကနေတိုင်းရိုက်တဲ့ခါကျလက်ချမ်းရလက်မရထင်းနေဒီနေ့ဘလောက်စားကြုံဆိုတော့ခဏလေးမသိဘူးစားတော့စားတာပဲကြားတော့ဒီလက်ရက်ယူပါလက်ချမ်းရလက်လက်ချမ်းလက်မရတွေကစားပြီးကြားတော့ယူပါပုံသွားပါဒီနေ့ကျိုးပေါ့ဘုံဘုံချလို့ရသေးရဲ့အဲ့ဒီလိုပဲကြောက်တယ်ညံကတော့မင်းတို့ကြည့်လို့သာဒီလုံးပါလုံးနေစားနေကြပါဟုတ်ကြအဲစားလို့ရှိရင်ဒီနောက်ကတွေလာအောင်လားမလာအောင်အဲနောက်ကိလေသာဓုတွေစားနေတာလာရတဲ့ကိလေသာဓုတွေမလာခင်းနဲ့မလာခင်းနဲ့ဆိုတော့သူပါပါမတော့ဘူးလားပါတော့တော့သမာဓိနိဗ္ဗာန်မလာပေဘူးလားအဲတော့ဘုရားဓမ္မကပါရမီနဲ့မချနဲ့လက်ရိုက်တာကဲတာရိုက်ပါများတယ်လက်ချောင်းရလက်မရတွေဘယ်နဲ့သ
سنی بلو زہر ہوں تو سارا رو دی جارے سارا را لے گا تو دیم خان اے را جان کہ یار وادی رزا تو چوبی کالا مخون گا اے را گورا نیرے گری دی چیرے چا چا لجانا لما یا چنن گا جیرے را بیرا جمارو چنارو گا باویمیاں گا خون چنارو ہاں تا باویم حقوق بیچا یہ گرے تو پاچا میاں میاں سو بھی میاں میاں یک بخ باکی آم نم تیرے ماں جیرے میاں لے رکھا رہے سام باگلا اے را میاں میاں دا لوگ گھر ہمارے چینا بلا کام بھی را دے ہیں میاں نہیں جیں جم نا چونسی نا تیرے دا جا کو لو لے میں نے بے جا کو نہیں جا رہے جس دن میں نے جا رہے مو انگا میاں تیرے دا رہے جا کو کو یہی بڑا سب جن میں نے جا رہا ہر گلی کا کیا کو میں کہ نو کیا تم میں کہ نو جا بھی گلی دا بات ہے اے گلی دا جا کو رہ کا جا رہے ہیں اپنے میں میں کا کہہ دیے میں بھی تو کنے گا انا گا وا جا یہ کنے گا یہ با ادا تو تم نہیں بات دی تے تی تی دی تنا ری مانا ری مگا دا میں گلی دا جا کو میں کو وی دا گارا جنگلا اے پارمی تو یا ملا رے کلی دا جا کو دا لکھانو لا جنگلا دا دین کلی دا جا م کو لے چین ننے آ تھو یا منے بارے او ہو پھیا لگن گور میں یہ پورا نہ یوں مے پیا ہے لا کنا لو یوں نا کنا لو گا یوں ملو جا م کو اون لو لو چین چین အဂါလီကောသာမဏေကျုပ်ပြီပြေးပြီအခါမဏေကျုပ်ပြီမနာတရားဓမ္မတို့ကာယင်သာပြင်းတရားဓမ္မတို့ဘုရားမြင်ကျင်းကြပါလားကျင်းပါဘုရားမြင်ကပါတဲ့ဖြစ်ပြပဲငါမြင်ကတော့ဖြစ်ပြတော့ရှင်ဘုရားဖြစ်ပြမြင်တော့ရှင်ဘုရားမြင်မြင်ပါပြီတဲ့ရှင်ဘုရားမြင်တပြီးတော့ခြေတတ်ပါပြီအခုဝိသကငင်းတော့ပါကျေးဇူးရှိတော်ခင်ဗျားတို့ကိုယ်တိုင်ဒဂရမရဇတိဇရာမရဏတွေဘယ်နဲ့ဖြစ်တာဇာတိပြီးဒုက္ခလွတ်ပါပြီဇရာပြီးဘာဖြစ်သွားဟမ်ဇာတိပြီးမရဏပြီးရောဒါဖြင့်ဒဂရမတို့ခန္ဓာရှိလို့လာတဲ့ဒုက္ခတွေဟာခန္ဓာကိုယ်ကဒုက္ခသစ္စာဖြစ်တော်ခန္ဓာကိုမရှိတော့ဘူးခန္ဓာနဲ့တကွခန္ဓာဒုက္ခကိုမရှိတော့ဘူးလို့ပြောလိုက်တယ်။ဘာကြောင့်။ဒါပြဥပါဒါမှလွတ်သွားတယ်ဆိုတော့ဘုရားကဒီနေရာမှာညံပြီးတော့အဲဒီတော့ကျကညံပြီးတော့ဒကာဓမ္မတို့ကညံပြီးပလား။ပြီးပါ။ခင်ဗျားတို့ကညံပြီးတယ်တဲ့။ခင်ဗျားတို့ကလည်းပြီးတော့ပြီးပုံလေးပြောပါဦး။ဒုက္ခလွတ်သွားတယ်ဒကာဓမ္မတို့။ဘာကြောင့်လဲ။ဘာလို့ကဒုက္ခမှာလွတ်သွားတာဘာခေါ်ရမလို့ခင်ဗျားတို့ကနိဗ္ဗာန်လို့သိနေတယ်ဘုရားကဉာဏ်မှီပဲဖြစ်နေတယ်ဒီနေရာဓမ္မတွေကသစ္စာတရားနာထားလို့ဩော်ဒါနိဗ္ဗာန်ကိုလို့မသိဘူးလားဇာတိဒုက္ခသရဒုက္ခဗျာဒိဒုက္ခမရဏဒုက္ခတွေလွတ်မသွားဘူးလားလွတ်သွားတာဘာခေါ်ကြောင်းဩဥပါဒံလွတ်တဲ့ပုဂ္ဂိုလ်ဥပါဒံမရှိတဲ့ပုဂ္ဂိုလ်ကလွတ်မြောက်သွားတာပဲဆိုတာတောင်းကျင်တယ်အဲ့တော့ဘုရားကဒီလိုဟောလိုက်တယ်ဒါမနေ့ကဆက်ဖြစ်ကြည့်သေးတယ်သဘောကျကြဒါနဲ့ပြည်သလားဟုတ်လားပြီးသလားလို့မေးလို့ချင်းဘယ်နဲ့ပြည်ကြပြီးဟုတ်လားပြီးတဲ့ပုဂ္ဂိုလ်မှာနေတယ်ဝေးတဲ့ပုဂ္ဂိုလ်မှာအဲနိဗ္ဗာန်ဒီကားတဲ့ဆရာနီးမှလည်းမရှိဘူးဝေးမှလည်းမရှိဘူးဒကာရမတို့လုတ်တဲ့ပုဂ္ဂိုလ်မှာပြန်အကြောင်းတိုက်ချင်လို့ပေါ်လာတယ်။မလုတ်တဲ့ပုဂ္ဂိုလ်မှာပြန်လာ။ဒါရင်နိဗ္ဗာန်ဘယ်မှာရှိသလဲလို့ဆိုတဲ့နေရာကိုခင်ဗျားတို့မမေးပါနဲ့။ဘယ်အရမ်းမလို့မေးဖို့လိုသေးလား။ခြေပြီးပြီးနေနေမိလိနေရီဟောပြီးတာတော့ကြာတော့ပြီ။ခဏရင်းနဲ့ရှိသွားပြီ။နော်။ကောင်းနေတာပြန်လုတ်သွားတဲ့ပုဂ္ဂိုလ်ပုံနာကမနေ့ကဘယ်လိုမေးပါလဲ။ဘယ်ကွာဖြစ်တာဘုံပြားတယ်ဥပါရံထုတ်လို့လွတ်သွားတဲ့ပုဂ္ဂိုလ်ဘယ်ကွာဖြစ်တော့ငါမသိပါဘူးကွာဘယ်သွားဖြစ်တယ်လို့ငါမပြောပါဘူး
ساي مديو بيني دلار شمي وران لو دار ادو بيدو اكيد رمتنا ما دمير وجا يا يا بيدو جيدلو نامو بيو با ساي مديو بيني دلار ميدن ديلو ران نامو شي با بو جامرا كان جيجي دلا ما جيجي دلا بيت لي دوا دلار ميدن ديلو با بيا كا ما جيجي دلا جيجي دلا نالو ميدن نو ساي خيا ليجي ما شي بيت ගරමාරු අයියා බනච්චම කියවා. කින්ජා. උනා මේරා ගුමෙන් කමයාරු කු යෙමි. ඊග පුනිදෝ ගරමා පානලයි කි යෙමි. උනා මේරා නම මේන. උතරයි බුලා. වෙන දෙක නිමින් දාර පොක්කෝ හා බේ දානේ ලු කමයාරු සොජෙන් දේ. නෛබම දුරිගාලෙ තෙන් සිදරා වේ. එයම තුවාසිය සිදේ. එර බුංගා මේරක එරි උපාරං චුක් තුවාර දෙක. ආ උපාරං චුල ලොත් තුවාර දෙක පෙය තුවාර. දතුඥා නේද මෙය. මෙය බුද. කියන්න. ළොම් බේ තුවාර මතුවාමේ නේ දලා සරව. මෙය මාවේ තුවාසි දෙලේ මතුවායි දෙලේලා. මතුවායි දෙලේ තුවාසි දෙලේලා. මෙය. වාජං දුන් මෙසියා. ගුණා කප්පලයි තාලු කමයරුව පසුනේ කමයරු ගුණාර කැටි දිගාරමාරි අකු ප්‍රේතනු මකටා වූයා තියමලා තියමම රාමයි සෙන් කමයරු අකුන් දුකයි නේ ගුණාක මකටද ඥාන් බාදිරේ කමයරුව කටද ඥාන් නැතාව දලපී වුන කොලෙන් පිටෝ හවුලා හේරෝ මේකු මේරගෙන අපුණාර සූරේ විදේනා ඈ ලෙන්ගලා දිලියරමාර බිරුදේ පුත් පුනරේ සෙන් ලෝකම දන්කෝ නේවි වරද මියජි පුනර සෝරා ඉදට දුවේ පුනරේ සෝරිද සර කොමෝ පොතෝ මෙවුලා දෙමලා රියරමාර කයින්දා පින් පුනරේ සෝරා රේකෝ අකු ජීන්දේ ద్వාරා දෙගරමාර ජීවිලතා යගනා ජීවි පොවලා නෛගං කෝ බෝලාරා වේ. ඕ පුණා තේයේ කුක්කේ පුණා ගුත්‍ර. කුව අපි ජී යත්. කියමලා. අපි ජී මේ යවු ජී. මගියෝ නැහැ මුලේ. දිගර උවරණ නියරා. වා නියරා. ජාති නියරා. ජයමරණ නියරා සරෝ. දුක සංගත නියරා හොති. සරබයින්. දැගෙනාරු. ජගමජී පොවලා. ဒါကြင်ဒုတိယကလို့ကျန်သမဏကြီးပေါ့ပြီးရောက်နေတဲ့ပုဂ္ဂိုလ်ဟုတ်ပါလားအတိကတော့ဖြင့်ဘုံနေပါဘောလားအလုတ်ကလေးကျန်တော့တယ်အတိကပဲဟုတ်အလုတ်ကတော့ကျန်ပါတယ်အဲကျန်တာရှိတယ်ပြီးတော့ကျန်တာလေးကျန်မှအင်းလုံးစိတ်တော့မဖြစ်ဘူးအတိကတော့ဖြင့်ဆရာသမားတောင်းကကိုဟောက်ကိုပြောတယ်ကဲဘုံနာမေးတာကရှင်းရကြပါ ကျန်ရတဲ့ဒီလိုဥပါရံလောသွားတဲ့ဥပါရံချုပ်သွားတဲ့ကိုယ်ဖေးရသွားတဲ့ဆိုတော့ရှင်ပြားကလည်းမဖြေမတော်သွားနေသလားဆိုတော့လည်းမဖြေလေးကျဆိုတော့မဖြေတော့တပည့်တော်တော့ဖြစ်တာပဲတဲ့ရှင်ပြားနဲ့တပည့်တော်နဲ့တရားစပြီးကြပြီးတော့ကမေးရှင်ပြားကဖြေတော့မှာတပည့်တော်ညာနဲ့မှာပြန်ပြန်သွားတယ်ဘုရားကြည့်နေတော့ဒီကိုဖြေနေတာကျန်ကျန်တော့ပါတယ်တဲ့အခုတော့တပည့်တော်ညာမဖြေတဲ့အခြေအပေါ် ဒီတော့ကနော်မကောင်းဘူး။ညမမီတော့ဘူးတဲ့တပည့်တော်သူရဲ့ပဲရောက်ပါပြီတဲ့။ဘိုင်းဘိုင်းနဲ့ကနာပဲတရားဓမ္မတွေရင်းနေလား။သူကလည်းတောင်းခံပါလေ။ညမမီတော့ဘူးတွေ့ပါပြီတဲ့။အရင်ကတည်းကဒီချင်းညုံညုံနဲ့လာခဲ့ပြီတဲ့။ချွင်းချင်းပြပြနဲ့မေးလာခဲ့ရတယ်။အခုတော့ဖြင့် ညမမီလို့တွေ့ရတဲ့သဘောတူပဲရောက်သွားပြီတဲ့တပည့်တော်ကပြန်ပြီးချင်းလေးထိုက်သွားတယ်။ဟောနိဗ္ဗာန်တွေ့ရတာပဲဗျာ။ပေါ်ကြ။ဘာတွေ့ရတာလဲ။ကြောက်စရာကောင်းတယ်လူရင်းကြမှာတွေ့ရတာပဲ။ပြန်မလား။ဒီကရမတွေနိဗ္ဗာန်မှာတွေ့ပြီးသလားလို့မေးလိုက်။ဥပါရံချုပ်ရင်မင်းကောင်းတယ်။ထုတ်တာပဲဥပါရံချုပ်လို့ရှင်းပြတဲ့ကရမတို့ကာမဥပါရံချုပ်ရင်ကာမဘုံမရှိတော့ဘူး။
ကာမဘာရန်ကျတဲ့ကာမဘုံဆိုတဲ့ဥပါရံချုပ်ပေါ်တရားဓမ္မတို့ကာမဘုံပြိလင်တွေကိုကြည့်ရတာဒိဋ္ဌိဥပါရံချုပ်သွားတဲ့ကံတရားဓမ္မတို့သတ္တဗံဖြစ်နေတဲ့အခါကျလည်းဖြစ်ရင်ဖြင့်အလုံးခွန်သောဘဝပဲသူရှိတယ်ဒိဋ္ဌိဒုက္ခတွေရှိသေးတာကာမဘာရန်ဒိဋ္ဌိကသီလပရိပါရံအတ္တဝါရိပါရံဆိုတဲ့မိမိသက္ကာရိကလည်းပြုတ်နေတဲ့ပုဂ္ဂိုလ်တွေဖြစ်နေတော့တရားဓမ္မတွေဥပါရံပြုတ်တယ်ဆိုတဲ့ကူကသွားပြီတဲ့အလုံးစုံကနိဗ္ဗာန်ပဲရှိတော့ဥပါဒံကြောင့်တရားဓမ္မတွေပန်းမြေရှိကြပြင်းမလားဘုရားကြောင့်ဥပါဒံပဲခင်ဗျားတို့ဘင်္ဂါရှိနေတာကိုယ်ကိုယ်တိုင်ချင်းဒီဘဝသုတေမင်းသိလေရလို့ရှင်းဖြင့်လူကောင်းနဲ့ကောင်းပြည့်ရင်ရှင်းတတ်ပါပြီဆိုတော့လူကောင်းနဲ့ကောင်းဥပါဒံကပါဘူးအဲ့ဒါကဘုရားကြောင့်ဟိုဘက်ဆက်သွားကဲဥပါရံမချုပ်လို့ဘုမသံဃာဒုက္ခဆက်တာဟုတ်လားဥပါရံချုပ်ရင်သံဃာဒုက္ခချက်အောင်လားကဲဒါပြန်ဥပါရံချုပ်တဲ့ပုဂ္ဂိုလ်ခုပြည့်ရပါပြီတဲ့ဘုရားကဘင်းကွာတဲ့အခုဥပါရံချုပ်သွားပြီတဲ့ဥပါရံချုပ်တဲ့ပုဂ္ဂိုလ်မင်းကဘယ်သွားတော့လို့မေးတဲ့အခါကျတော့ခြေတယ်ငါကဘယ်မှသွားတယ်လို့မပြေတော့မင်းကလည်းဒူးပါပြီညာမရှိတော့ပါဘူးလို့မင်းကတိုင်းတိုင်းလည်းဒီကလာခံလိုက်တဲ့ဖြစ်ဟာငါလည်းကျေနပ်ပါတယ်တရားဘာသာသံမင်းမြတ်ဆရာနဲ့မရဘူးကွာဒီတရားကသံမင်းမြတ်ဆရာနဲ့မရဘူးတဲ့သံမင်းမြတ်ကိုးကြံလုံးနဲ့လည်းမရဘူးတရားဒကာတော်မတို့ကိုးကြံလုံးနဲ့ကသံမင်းမြတ်ဆရာနဲ့တရားဒီတရားဘလို့ရေးကြည့်တော့ဘုရားကလည်းပြောလာတယ်ဘူးရဲ့သံမင်းမြတ်ဆရာနဲ့လည်းသံမင်းမြတ်ကြံလုံးစီလုံးနဲ့တရားဘယ်ဘယ်ဘုက္ကမရမလို့ဆိုလို့ရှိရင်အကြောင်းချုပ်လို့အကျိုးချုပ်တယ်ဆိုတော့ပြိဿသမုပ္ပါနားလည်အောင်ဟောနိုင်တဲ့ဆရာနဲ့တွေ့ရမယ်အကြလိုက်မယ်ရင်းမိမလားဘယ်လိုဆရာနဲ့တွေ့မှာလဲပြိဿသမုပ္ပါကိုအကြောင်းချုပ်လည်းအောင်ဟောနိုင်တဲ့ဆရာနဲ့တွေ့လို့ရှိရင်အဲ့ဒီဆရာချင်းငါဆိုကောင်ငါဤတိသာမိဆိုတော့ဒီနှစ်ယောက်ပဲရှိတယ်ဒါဟောနိုင်တာကလည်းတကယ်လို့ရှိကုန်ပြီငါတော်ကောင်းနဲ့ငါဤတိတံမိတော်ကောင်းဒါပဲရှိတယ်ဘုရားအေးကြီးဒါရင်ဘုရားလက်ကွယ်တော်ပြီခုဘုရားတိစားပဲကျန်တဲ့ခင်ဗျားတို့တဲတဲ့မိလားဘယ်နဲ့ဆိုကြအဲ့ဒီတဲတဲ့မိရင်မိမမိရင်တော့ဂျုံမောက်ကိုသွားရမယ်ရင်းမိလားဒီတဲတဲ့မိအောင်ဖမ်းနိုင်ဖမ်းပါမဖမ်းနိုင်လို့ရှိရင်တော့ပြန်ဒကာဓမ္မတို့ဒီဘောဘုရားတကကြောင်းရပါနဲ့ရှင်တယ်ဦးရဲပဲမကြမ်းနဲ့ဥပါရံကဆွကျင်ဆွကောင်းဘုရားကကြောင်းငါဆိုးရည်ရလုံခဲ့တာဒီကနေ့သာဥပါရံနဲ့ဥပါရံတွေကလာကျင်လာပိုက်လာရင်ဒါတွေကကျင်နိုင်မှာကံကြီးတွေမှာပုံပဲပဲကျင်နိုင်လိမ့်မယ်ကံကြီးတွေပဲသဘောကျအဲဒါပြင်းငါရမားတဲ့သိကြရအောင်ဥပါရံပြောအောင်လို့ကျင်းမလားသိကြရအောင်ဥပါရံပြောကျင်းရလားဥပါရံမပြုတ်သေးကာလကလည်းသိမိကြသည်ဘူးဆိုတာသဘောကျအဲ့တော့ဥပါရံပြုတ်အောင်လေဖေယားကအခုပရိစ္ဆာသမုပ္ပါအကြောင်းကျိုးနားနေတဲ့ဆရာမင်းတို့ကြားပါဗားရတယ်ကြားပါတော့သူခေါ်တဲ့စိန်လုပ်ပါပြန်မလားကဲခင်ဗျားတို့ဟောပြီလေသူခေါ်တဲ့စိန်တိုင်းခင်ဗျားတို့လိုက်ပြီတော့ဥပါမံတမန်ဒီဟောတာဆင်ကဲ့ဆိုဥပါရဏနေရတာဘဝနေရတာသာတိဟောဇတိနေရတာဆိုတော့ဘယ်သရမရဏနေရတော့ဟုတ်လားအေဝံဣဒ္ဓသကိရုဏသဒုက္ခခန္ဓာသာနေရတော့ဟောဒီဒုက္ခတွေကုန်ချုပ်ပြီဥပါရဏချုပ်ရင်ဘာချုပ်ကြလဲနောက်ကရကရမတွေဥပါရဏချုပ်ရင်ဒုက္ခကုန်ချုပ်တယ်ဆိုတော့ဒုက္ခချုပ်ဆုံးတာဘာခေါ်ကြဟုတ်လားဒုက္ခသအန္တံဂရိတ္တိဒုက္ခဆုံးရောက်ပြီကွာကျမ်းလားဒီဓမ္မတွေနောက်ဒုက္ခမရှိတော့ဘူးဒီဒုက္ခဆုံးရောက်သွားပြီကျမ်းလားဒါဘုရားပြောတော့ဆိုတော့ပရိစ္ဆေသမုပ္ပါကပြောကျမ်းလားဒါပရိစ္ဆေသမုပ္ပါဆုံးပြရတဲ့ဆရာနဲ့ကတွေ့ပြလားဒါဖြင့်အဆုံးပြထားလို့ရှိရင်ခင်ဗျားတို့သုံးအောင်ကတော့ကုတ္တောသဘောကျသုံးအောင်ကတော့ကုတ္တောဝန်ဆိုတာကဘယ်နဲ့ငါပြောတဲ့စကားကိုဘယ်တော့မှမမေ့နဲ့ဖြစ်ပြနေမဲ့နဲ့ကိလေသာကြောက်တဲ့ဆရာပြန်လာဘယ်လိုပါလဲ
ကျမ်းများပွားပြီးလက်ရိုက်အရာချင်းတို့တင်မလားဒီနှစ်ခုသာလုပ်ခင်ဗျားတို့ဘာမှစူတောင်းမနေနဲ့သူကသူပြတ်ပြတ်ဘူးလားဒီကကြီးနေဒီကရှိခိုင်းကဝေဒနာဖြစ်ဖြစ်ဆိုတော့နောက်ကရှိနေတာကမှတ်မိတယ်ဗျာကဲတော့ဝေဒနာနေရောတာဘယ်နဲ့ဆက်ကြအောင်ဟောတဏှာနေရောတော့တဏှာကြီးကဥပါဒံဖြစ်မှာကိုတဏှာလည်းကြီးရင်အဲတဏှာနိရောဓဒါနဲ့လုပ်လိုက်ဥပါရဏနိရောဓဘဝနိရောဓဟောဒီကဓမ္မတို့မြတ်ကကုန်ဖြတ်ချင်အကြဘူးလားဒီနဗလာသူများပြောလားခင်များတို့အမြင်လားလုံးကြည့်ပါတဲ့အတိအကျအခုအမြင်နဲ့ရှိပါသေးတယ်လုံးကြည့်လို့ရှိရင်ဘဝမချပါဘူးဟောလားဟောလားလုံးကြည့်မနဲ့ဆိုဘဝမချပါဒီနပ်ပလားကောင်းပြီဒါဖြင့်ဒကာဓမ္မတို့ဘုရားကဘုရားကဘုရားသခင်ကရုဏာကြီးသူညာတုံးပါပြီကျူပြီပါပြီပြောတော့ဘယ်သံမင်းရဆရာနဲ့ရှင်ပြေစာကိုတဲ့ဘယ်နည်းနဲ့မှပြောလို့ဆိုလို့ဟောနိုင်မယ်ပြောနိုင်တယ်လို့မရှိပါဘူးကွာမင်းညာလောနဲ့လည်းမရဘူးပြင်မလားသမီးညဆရာသမားကိုယ်ွယ်လေးလေပြောသမီးညကြံလုံးနဲ့ပေါ့ပြောသင်ကြံလုံးပဲအဲဒီဆုံးရင်ပြေးရောက်ဥပါတော့ဆိုတော့လူတိုင်းလာပါပြောမလာပဲဘူးလားသဘောကျကြခုဒါလေးဆုံးရင်ပဲသွားမယ်ဆိုတာခင်ဗျားတို့သွားဆိုတဲ့စကားကိုမသုံးဘူးဘက်ကံသွားလို့ရောက်ပြီချင်းနေမှောင်းမယ်ဟုတ်ကလားဘက်ကံသွားလို့ရောက်တယ်လားဘွားလို့ရောက်တယ်အဲဘွားလို့ရောက်တယ်ခင်ဗျားတို့ကဒါဆုံးတော့ဘယ်သွားမှာတော့မခင်ဗျားတို့မင်းမှာပဲပုံနာတိုင်းနဲ့လာမယ်။မလာဘူးလား။ဒါရင်ဒါရင်အခုပုံနာဘဝပါခင်ဗျားတို့လွတ်ပလား။လွတ်ပါပါ။ရှင်းတော့ပြီနော်။ဒါရင်ဒါရင်ဘုရားသခင်ကိုရမကြီးကပုံနာတဲ့မင်းကလည်းဥပါရံချုပ်တဲ့ပုဂ္ဂိုလ်ကဘယ်ရသွားကြလို့မသွားပဲနေလားသွားကြည့်တယ်လေမသွားကြည့်တယ်လားမသွားကြည့်တယ်လေသွားကြည့်တယ်လားဆိုတဲ့မင်းမေးတဲ့လေးခွန်းဟာတော်တော်လေးကိုပဲတဲ့ဆရာကောင်းသမားကောင်းကူးပဲပြီးပြိဋ္ဌာန်သမုပ္ပါအကြောင်းကျိုးတွေကိုဖြတ်တတ်တဲ့ပုဂ္ဂိုလ်ဒီလိုပုဂ္ဂိုလ်ပါတာလည်းမင်းနေရာကျပါပဲတဲ့ကဲကွာတဲ့မင်းကိုသနာပါတယ်ငါဥပမာနဲ့မင်းဟောတရားဓမ္မကဘာနဲ့ဟောဥပမာနဲ့ဘုံနာဥပမာနဲ့ဟောမယ်တဲ့တရားဓမ္မတော့ဘုံနာကိုဘာလို့ဟောမှာပါလဲဥပမာနဲ့ဟောမယ်ဆိုတော့တရားဓမ္မတွေဒါနိဗ္ဗာန်အစ်စ်ကိုဘုရားကိုယ်တိုင်ဟောတဲ့နိဗ္ဗာန်အစ်စ်လို့ဖတ်ပြီးတော့အဲဒါကြောဘုရားကနိဗ္ဗာန်နိဗ္ဗာန်ဆိုတာဒီကားလို့ဆိုလို့ချင်းဖြင့်ဩဒုက္ခကသိဉ္ဇိနာနိဗ္ဗာန်ကိလေသာချုပ်ဉ္ဇိနာနိဗ္ဗာန်ကြောဘုရားပါတယ်နော်ကြောဘုပြင်မဲ့တော့ဘုရားကိုယ်တိုင်ပြောတာကိုခင်ဗျားတို့ကြားဘူးသူကဘုရားကိုယ်တိုင်ပြောတာကြားဘူးကဘုရားရင်တော့ဒေသမရယ်မင်းနဗ္ဗရကရမရီခပ်ပေါ်ပေါ်မှတ်နေပါနဲ့ကဘုနာတဲ့မင်းအကျင့်ပြမကွာတဲ့ဥပါရံချုပ်တဲ့ပုဂ္ဂိုလ်ဘယ်သွားတယ်ဘယ်မသွားဘူးဆိုတာမင်းမေးကိုငါရှိမင်းဒီကမောင်ယဉ်ကြည့်လားဒီဘုနာကအမှန်တန်ခက်ပါတယ်ကဓမ္မတို့ဖြေလိုက်ရင်ဒိဋ္ဌိပဲတောင်းလို့ပေါ့ပြန်မလားဖြေလိုက်လို့ရှိရင်ဒီဘယ်ကတော့မယုံရင်နည်းနည်းလေးခင်ဗျားကမီးမဖြေခင်အခုဘုနာကဥပါရံထုတ်တဲ့ပုဂ္ဂိုလ်ဘယ်သွားကြလို့မေးတာ။ဝါရင်သတ္တရတိတူရတော့ဝါရင်ဘာယူမဲ့တာ။အင်းဒီပုဂ္ဂိုလ်ကဟိုရောက်သွားတယ်လို့ယူပါဦး။ဒီပုဂ္ဂိုလ်လွတ်ပါ။မလွတ်နိုင်ဘူးဘာလို့ကြည့်ရင်။မသွားဘူးသူဘုံနာရလို့ခရကပဲကြိုးရွေးပဲဖြေလိုက်ပြန်လို့ရှိရင်မသွားတော့ပါဘူး။ဘာဒုက္ခသိမ့်ပါပြီလို့ပြောလို့ရှိရင်သူကယုံမှာမဟုတ်ဘူး။မသွားရင်ပြပြီးအုပ်ဖြေလိုက်မတော်ရင်သူပါရင်ခက်လိုက်တဲ့ဖြစ်ချင်းဒီဘုံကတော့ညက်တော့မရှိဘူးသိတယ်လားသွားလို့ရှိရင်သူကသတ္တရာမတော်ရင်ဆရာကလည်းသတ္တရာဥစီတဲ့ကြားတာဟောမှာမေဒီမပရိဒါလမ်းကဲသူကသတ္တရာဥစီတာကြီးယူနေတော့ကြားလမ်းရှိသေးရဲ့ခင်ဗျားကနိဗ္ဗာန်သွားတယ်လားငါအလေလမ်းလို့ခွန်ကြီးဟောလာတယ်ကြားတယ်ဟုတ်ကလားသူကဘယ်သားနေရောက်သတ္တရာလားဥစ္စေတာခဲ့တယ်ဘုရားတက်ဘူးလားကဲရတာဖြင့်ဒီတဏ္ဍာမလေးတဏ္ဍာကိုဘုရားဖြေလိုက်ရင်သူသတ္တရာတော့
နဲ့နာမသူမေးတာဖြေနိုင်ဒါပြန်သူတတိယမေးကုန်းကသူပဲလို့မေးပြန်တယ်ဆိုတော့သွားကြည့်တယ်လဲမသွားကြည့်တယ်လဲလားလို့ဆိုတော့တချို့ဒိဋ္ဌိတစ်ဖက်သွားကဒိဋ္ဌိမပါတာတစ်ဖက်ဖြစ်ဒိဋ္ဌိလုံးလုံးလွတ်ကြတာဧကိစ္စရသတ္တရဒိဋ္ဌိသွားတယ်မဒိဋ္ဌိပဲပဲပြန်ပြေးတယ်အစင်းမခက်ဘူးလားမသွားကြည့်တယ်လဲသွားကြည့်သောတိလေးမဟုတ်ဘုရားတိလေးမဟုတ်ဘူးလားဆိုတဲ့အခါကျတော့အမရာဝိခိပဒိဋ္ဌိပဲသူကပြေးတယ်။အဲ့လိုဖြစ်။မကဲဘူးလားကဲ။သူကဘယ်ပဲစီပြေးလို့စိတ်ကူးနေတယ်။ကဲခရမ်းကကျေးဇူးတင်ရသမ္မာသာ။ကဲလွန့်ဖြေရ။လွယ်ပါမလား။ကဲလွန့်ဖြေတဲ့ဤကိုဘုရားရှင်ကိုရဏကြီးသူကိုယ်တိုင်နိဗ္ဗာန်ဖြေတော့မယ်။ဒကာဓမ္မတို့ဘုရုဖြေမှာပါလေ။ဘုရားရှင်ဖြေမယ်တဲ့ဒကာဓမ္မတို့အရကင်ကရမေကြီးနိဗ္ဗာန်ကြောင့်ကိုကောင်းကောင်းဖြေတော့မယ်ဆိုတာဖတ်ပါကဲဒီဝိသဘုံနာကွာတဲ့မင်းမိလေးတစ်ခုကျိုးစမ်းပါကျုပ်ပြီဘုံနာကမိလေးကျုပ်ထားတယ်မင်းအဲ့ဒီမိကဘာမိတော့ကွာဘိုးဝါရန်ကျိုးဝါမိပေါ့ဗျာခင်ကျိုးဒီဒါရကနားလဲကောင်းပြီကွာတဲ့ဒီမိလေးကမင်းဝါကျန်းချို့ဝါမိအင်းချင်းချို့ချင်းမိဆိုတာတော့မင်းသဘောကျပြီကောင်းပြီဒီမိလေးကလည်းဆိုလို့ချင်းချင်းတဲ့ငိမ့်သွားပြီတဲ့ဘယ်နဲ့ကြောင့်ငိမ့်တော့ငိမ့်သွားပြီကွာဘယ်နဲ့ကြောင့်ငိမ့်တော့ငါမေးမင်းဘယ်နဲ့လို့ချင်းအိုးလောင်စာကုန်လို့ငိမ့်တာဒါရတယ်ဘယ်လိုပြောပါလဲလောင်စာကုန်ရရမရဘယ်လိုလဲ။ကံရှိပါလိကွာ။လောင်စာကုံလို့ငိမ့်တယ်ဆိုတော့ဥစ္စာဟုတ်သေး။အဲ့ဒီငိမ့်နေပြီဘယ်သွားလို့ဘုရားကောက်ပေး။ငိမ့်ပြီလား။ငိမ့်နေပြီဘယ်သွားရုံနဲ့။ဘယ်နဲ့ဖြေကြ။ခင်များတို့ကိုပုံနာတဲ့ညာယူထိုးနေဦးလား။ပုံနာတဲ့ယူထိုးရင်ဥစ္စာမန္တောဥဝန္တကေဥဟောင်းဥပဒေနဲ့ဖြေကြ။လောင်စာမကြီးလို့ငိမ့်သွားဒါပြန်လောင်စာသိငိမ့်ပေါ့ဘယ်နဲ့ဆိုကြလောင်စာသိဒါပြန်ငကိုကသူဘယ်နဲ့ကြောင့်မိတော့လောင်စာသိဩလောင်စာသိမိတော့အခုတော့ဘယ်နဲ့ဖြစ်သွားပါလဲလောင်စာသိနာနဲ့မိငိမ့်သွားငိမ့်ပြီလားအဲ့ဒီမိပဲသွားကြုံလို့မေးဖို့လိုသေးလားလိုပါဘူးဘယ်မှာမသွားတော့ဒီနေရာမှာသိမ့်မလားကြည့်မလားဘာနဲ့ပါသိမ့်သွားတော့မေးတော့လောင်စာနဲ့သိမ့်ကြီးနေနေပါကြည့်မလားအဲနိဗ္ဗာန်ဆိုတာမှတ်ပါတယ်အရမလို့ပြောလို့မှတ်ပါလားဒါဖြင့်လောင်စာသိရင်မင်းကြီးညာဆိုတော့ကိုယ်ရှိတာကလောင်စာနဲ့မင်းကြီးနေတော့ကိုယ်ကမသိလို့တော့ကိုယ်ဟာတော့ဖြစ်နေတာကိုယ်မသိတော့ကိုယ်မီးကိလေသာမီးနဲ့ခန္ဓာကသင်းနဲ့တောင်းနေတာကိုယ်ဟာကောင်းခြင်းလူဘွားရတော်လီတော်နတ်ဘွားအင်းပြေပြေကြာကြာအခုဒုက္ခသစ္စာဉာဏ်နဲ့သစ္စာဉာဏ်ကိစ္စဉာဏ်နဲ့ကြိတ်တော့လောင်စာနဲ့မိတွဲကြည့်သွားပြီဘာသွားကြည့်လောင်စာနဲ့မိတွဲအခုတော့ဘာဖြစ်သွားတော့လောင်စာသိမိလောင်စာသိမိကြည့်သွားဘာဖြစ်သွားလောင်စာသိမိကြည့်တော့ဩငါကဝကြီးကျွတ်သွားတာကိလေသာဝနဲ့ဥပါကဝကျွတ်ဘယ်လိုဆိုကြပါဩဒါပြန်ကိလေသာဝေနဲ့ဝိပါကဝေကျွတ်တယ်ဆိုတော့ကိလေသာဝေကပြီးဝိပါကဝေကခြင်းဒီဝေနှစ်ခုကျွတ်ဒကာဓမ္မတို့ဘယ်နဲ့ဆိုကြကိလေသာဝေနဲ့ပါပါလိမ့်မကျွတ်သေးဘူးလားကိလေသာဝေနဲ့ဥပါကဝေကငကိုယ်တုံးကတော့ခဏကမျိုးလုံးအမှားကြီးနဲ့ကြည့်နေတယ်ဒီဝေကြီးနဲ့နေရတာကိုဒကာဓမ္မတွေအတော်ကြီးရကြတယ်ခင်အခုတော့ဝိပဿနာဉာဏ်နဲ့အင်းယတ္တဗုဒ္ဓဉာဏ်နဲ့နိဗ္ဗိနဉာဏ်တက်နိဗ္ဗိနဉာဏ်ပြိကာလာတခါတော့မလို့ကျင်တော့ပါဘူးဆိုတော့ဉာဏ်ပေါ်တော့လုံစံနဲ့မိရခြင်းပေါ်ခြင်းသွားတော့ဟိုအဲ့ဒီယောဂီပုဂ္ဂိုလ်ကဒီလိုခြင်းသွားတာလုံစံသိရင်မိခြင်းသွားတာကိုဩသူစိတ်ထဲမှာခြင်းနမလားမခြင်းနဘူးခြင်းပြန်ဒါပြန်ဝိပဿနာရှိတဲ့ပုဂ္ဂိုလ်ကဒုက္ခကသိငြိမ်းသွားတဲ့အခါသူကျင့်တတ်လားမကျင့်တတ်ဘူး။ဒါပြန်ဤကဉာဏ်ကရှိတာပဲတကားတော့မှ
ကိုငိမ့်တာလဲကိုယ်ခန္ဓာနဲ့ကုကိလေသာသိမ့်တာငိမ့်တာငိမ့်တာသိမ့်တာဘယ်လိုပါလဲကိုယ်ကိလေသာနဲ့ကိုယ်ခန္ဓာငိမ့်တာကိုသိလိုက်ရတော့ကိုကိုယ်ရဲ့ငကူကဒါရီအမီးတွေဝိုင်းနေတယ်ငကူကသင်ပြီလားအဲ့ဒီသင်တဲ့ပုဂ္ဂိုလ်ကကိုယ့်ရဲ့အမီးတွေသိမ့်သွားမီးရောသင်ရသိမ့်သွားအဲ့တော့သူ့စိတ်ထဲမီးဝိုင်းနေတာမီးသိမ့်သွားတာမြင်လိုက်တော့သူ့စိတ်ထဲဝင်နေပါသမ်းမှန်သွားပြီအဲ့ဒါနိဗ္ဗာန်ငါကခင်ဗျားတို့မမြင်လို့ငါကမမြင်လို့ဖြစ်နေတယ်ဒီဘဝရတော်လေးဆိုနတ်ဘဝရတော်လေးဆိုတော့လောကနာမိတွေ့ရည်ဖြစ်နေတာဘယ်သူမှမသိဘူးအခုတော့ပြန်ဥပက္ခဏညာနေပြီယထာဗုဒ္ဓညာနေနိဗ္ဗာန်ညာတက်လိုက်နိဗ္ဗာန်ညာတက်လိုက်ကလေးကအော်ကုကုကိုလောကနာမိရအမြဲလောင်နေတာသူမမြင်ဘူးမြင်လာတော့သူသိတယ်ဘယ်နဲ့ပြန်ဒါရင်းရင်းကောင်းပြီဒါရင်းရင်းဟုတ်ပြီမလာပေးဘူးလားအဲလာတော့ဒါရင်ကြီးကောင်းနေသွားဆိုတော့ဒီကံတော်မကြည့်ရင်ကောင်းနေသွားပြောတာဘာဆိုတော့လဲဒီကံတော်မကြည့်ရင်ကောင်းနေသွားလို့သူစိတ်ထဲမှာမြင်နေတော့ဘုရားဓမ္မတို့ပြတ်ဆိုခန္ဓာကျော်တဲ့တဏှာကလည်းခန္ဓာမကြည့်ရင်ကောင်းတဲ့သဘောကိုသူစိတ်ထဲမှာညာရောက်လာဘူးအဲညာရောက်လာအဲ့ဒီညာကမလို့ခြင်းနဲ့မညာခန္ဓာမလို့ခြင်းနဲ့ဟုတ်လားဝိရာဂောတိမဲ့ကောဝိရာဂောတိခန္ဓာကိုတတ်တတ်တတ်တဲ့သဘောမရှိခြင်းဒီမဲ့ကောမဲ့ပဲဒီခုနကလံကံမိတွေ့ကြီးလို့သူစိတ်ကြီးရဒါခန္ဓာအလုံးမဟုတ်လားလံကံမိတွေ့ကြီးရဘုရုလုံးပါလားအဲခန္ဓာအလုံးကိုသူစိတ်ကြီးရမမကြိုက်တော့တခါမဟုတ်ပါမကြိုက်တာမဲ့ပဲမဟုတ်ဝင်လာခြင်းနဲ့ကြောင့်လည်းခုနကလံကံမိရပါဖြစ်သွားဟောခဏဝန်းတာတခါရမလားကိုယ်ဝိုင်းနေတယ်မိကိုယ်လောင်နေတယ်မိငိမ့်တာဖြင့်သမယဝန္တာမလားအလုံးမဝန္တာရင်းမလားဒါကဘယ်ချိန်တွေးရမှာတော့ဗျာလို့ဘေးဘုံမလို့လုံးမကြည့်တာဒါကသူတော်နဲ့မရဘူးရပါမလားအဲ့တော့အခုအရေးဒကာဓမ္မတွေမှာလေ့ကျထိုင်ကြတယ်ဆိုတော့အဲအခုတပည့်တွေဘယ်လိုများနေရပါလဲ။ဟာဘယ်လိုနေတယ်ဆိုတော့မပြောနဲ့တော့။ဟာလောင်စံမီးရမပြတ်လောင်နေ။ဒါပဲကြည့်ရမယ်။အခုအချိန်တွေကဘယ်လိုနေကြ။အဲ့ဒါကိုညာနဲ့ကြည့်ပြီးဒီကလာနောက်ညာရင်လာတဲ့ခါကျတော့ချင်းသူရင်းွက်တဲ့နိဗ္ဗာန်ညာနဲ့မလာဘူး။လာတော့ကိုယ့်အကိုပဲကိုယ့်ခန္ဓာကြီးကိုပဲလောင်စံမီးတွေ့ကြည့်မြင်နေတော့ကျွတ်ချင်လွတ်ချင်တဲ့ညာနေမှုစိတ်တူတွေပါလေ။လာပါလားမလားဘုရားအင်းဒါကြီးကိုသာရစိတ်ဒီလားမသာရစိတ်ဒီလားသာရလူကျင်တဲ့စိတ်လားမလူကျင်တဲ့စိတ်လားအာမလူကျင်တဲ့စိတ်လားတဲ့ခါကြလို့ရှင်းဖြင့်မလူကျင်တဲ့စိတ်လည်းလာပါရောတဲ့ဒီနေရာမိသိသွားသဘောကျလောင်စာရောမိအဲလောင်စာမိရောသိသွားတော့ဒီနေရာမှာလောင်စာသိရင်မိရင်းတဲ့သဘောမရှိပါဘူးလားအော်ဒါဖြင့်လောင်စာသိရင်မင်းကြီးနဲ့နေရာတော့ကိုတော့မြင်ရပြီဆိုတော့မလာဘူးလောင်စာသိရင်မင်းကြီးနဲ့နေရာကိုကိုရှိတဲ့ငိမ့်သွားတော့သူမသိဘူးဟာဒါမှမင်းလွတ်တဲ့နေရာဘယ်နဲ့ဆိုကြမင်းလွတ်တဲ့နေရာဘယ်သူကပြောတာတော့ဒါဖြင့်နိဗ္ဗာန်ဆိုတာကသူများကနိဗ္ဗာန်ရစေဆိုလို့မရဘူးကိုယ့်အကိုကိုယ်တခါရပွားများပြီကလားကိုယ့်အကိုဒါမလို့ခြင်းမဒီမိကငြိမ်းဒီမိငြိမ်းတဲ့အခါကျတော့ကိုယ့်ဟာကိုဒီနေရာကပြန်ပါဆိုလို့ဘောင်းဖူလို့ရအောင်မှာပြန်ရပါဘူးပြန်မလားဒါရင်ဘယ်နဲ့လုပ်ကြအောင်လဲဒီကရမဝါယူတဲ့အခါကျလို့ရှင်းဖြင့်ဒီဥစ္စာပြည်ပြည်ချာချာရမယ်ဆိုတာကသဘောပေါက်ဒါရင်ဒါနဲ့ခဏကပုံနာပြန်ဆက်တာပုံနာကမင်းမီးကျို့တယ်ကွာနေလေးတခုမြင်ပါပြီဗျာအဲ့ဒါဘုရုဆိုပြီးတောက်တုံးကွာအိုးဝါစဝါမိဆိုလို့ချင်းဝါမိဖို့ဗျာဝါဆွဲတောက်ခဲဆိုလို့ချင်းဟောခဲကွာမရှိပြီကွာဒါဖြင့်အဲ့ဒီမိငိမ့်တော့ဘာဖြစ်လို့ငိမ့်တုံးကွာမင်းဖြေစားကွာအိုးလောင်စားမရှိလို့ငိမ့်ဒကာရမတို့ဝယ်လိုပါလိမ့်လောင်စားမရှိလို့လောင်စားမရှိလို့ငိမ့်တယ်ဆိုတာသဘောကျတာပါအော်ဒါဖြင့်တရားဓမ္မတို့လောင်စာပစ္စည်းလုံးငိမ့်နေငိမ့်နေပြီပဲသွားသရုံဆိုတော့ဘယ်နဲ့ဖြေကြဘယ်မှာတော့ငိမ့်ကငိမ့်ကပြန်လာ
လောင်းလာမီးသိင်းနဲ့ငိမ့်သွားတယ်ငိမ့်နဲ့ပြီးပဲသွားတော့ငိမ့်သွားတာအဲနိဗ္ဗာန်ဆိုတာကဒကာရမတို့ငိမ့်အပန်းတိလက္ခဏာဒီရသက်တာဒီရသက်ကနိဗ္ဗာန်ဆိုတဲ့နေရာကပန်းတိလက္ခဏာငိမ့်ရံတော်ရှိသဘောကြတာပါတယ်ငိမ့်ရံရံတော်ရှိကျင်းရလားဒကာရမတို့နိဗ္ဗာန်ပဲသဘောရှိပါဩခင်ဗျားတို့ကနိဗ္ဗာန်မြို့နဲ့ပြနေရွာနဲ့ဒီလိုပြင်ပြီးမြန်နေတဲ့တွေမဟာလွဲတော့ကြီးဖြစ်လွဲဘူးလားအပိတ္တတော့ကိုယ်ခန္ဓာမှာကိုယ်မင်းနဲ့ကိုယ်ချင်းသိင်းကျင်းမလားပါပါလိမ့်ကိုယ်ခန္ဓာမှာကိုယ်မင်းနဲ့ကိုယ်ချင်းသိင်းဝင်တော့ကဲဥပါရင်တော့ဘယ်လိုဖြေကြဩဒါဖြင့်ငါကတော့ဆင်းမိမတည်ခင်တော့ကတော့မထွက်ချင်ဘူးပေါ့ဗျာဟုတ်လားသူတောင်းယူနေကြတာပေါ့လူခန္ဓာနဲ့ခန္ဓာရဖို့ဆင်းနေမိတွဲဖို့ကိုသူတောင်းမိကြဘူးလားအခုတော့ယူခြင်းသေးရဲ့လားဆိုတော့ဥပဒနာယောဂီညာဘုန်းကြီးကခါတိုင်းမြတ်စွာဘုရားတင်ကုရမကြီးပေးတဲ့သမာသင်္ကပ္ပသမာသင်္ကပ္ပမြန်မာနဲ့သမာဓိဋ္ဌိမျိုးလုံးတက်ပေးလိုက်တဲ့အခါကျတော့ကိုယ့်ကိုယ်ကိုမိလောင်နေတာသူသိမသိဘူးလားအင်းကိုမိနဲ့ကိုလောင်နေတာဆိုတာမသိဘူးလားကိုကိထောင်ငယ်ရကိလေသာမိနဲ့ကိုခန္ဓာကြီးတို့ရုပ်ချင်းကြီးနဲ့မလောင်ဘူးလားလဲလောင်နေတော့ကိုဖြစ်ရဖြစ်သူလို့ဘုန်းကြီးပြလိုက်တဲ့မျက်မှန်နဲ့ခင်ဗျားတို့ဘုန်းကြီးပြလိုက်တဲ့မျက်လုံးနဲ့တက်ကြည့်လိုက်တော့ပါခင်ဗျားတို့ကခြေကောင်းဝါကောင်းတွေ့ပြီးကြတာအော်ဖြစ်သူပါလားဆိုတော့ပေါ်လာပေါ်လာဘူးလားဘယ်လိုပေါ်လာပါလဲအဖြစ်ဆုံးမသိလားတော့သိလေလေဒီပြေဆိုးကြီးကဝိတ္တချင်လေလေလာမလားလာပါလားလာပါဒီကနာကြီးလိုချင်နေရလားအဲအဲ့ဒီချိန်နေရောက်ကြတာအဲ့ဒီချိန်နေရောက်လို့မလိုချင်တဲ့ညာနဲ့ပေါ်ရောခုနကလောင်စားနေပြီရောဘယ်နဲ့နေရင်းနေပြီပဲသွားသလုံးမေးရင်မနေ့ဖြစ်ဘယ်မှမသွားဘူးပြလောင်စားပေးရင်မင်းကြီးညာပဲနေပါနိဗ္ဗာန်ဆိုတာဘာပါလိမ့်ကျင်းမလားနိဗ္ဗာန်ဆိုတာဘာပါလိမ့်ကျင်းတော့မလားအဲ့တော့ကိုလောင်စာသိရင်မင်းကြီးနဲ့ပုံများတဲ့ဒီမိပင်သွားစရင်တော့မင်းကမေးလို့ရှိရင်ပြန်လောင်စာကုံလို့ငိမ့်တာပဲနိဗ္ဗူတာဖြစ်ဆိုရောက်တာပဲခင်ဗျာလို့သူရှင်းတယ်တပည့်ကြနိဗ္ဗာန်ဆိုတာနိဗ္ဗူတာกว่าနိဗ္ဗူတာဆိုတာငြိမ့်ရတဲ့သဘောပဲကျမလားဒါနဲ့နိဗ္ဗာန်ဆိုတာပါပါလိမ့်ယူလာပြလာဟိဘယ်နဲ့လို့ပါပါလိမ့်လောင်စာနဲ့မိသိမ့်တာနိဗ္ဗာန်ဘယ်လိုဆိုကြလဲလောင်စာနဲ့မိသိမ့်ဒါဖြင့်လောင်စာနဲ့မသိနိဗ္ဗာန်ကိုကြိုက်မကြိုက်ဘူးခင်ဗျာမလိုဘူးလားဒီယောဂီပုဂ္ဂိုလ်ကသူရှိရင်ငြိမ်းတာပဲတဲ့သူရှိရင်သူမိသူချင်းနဲ့သူမိသိမ့်သွားတာဒုက္ခနာမိသူသိမ့်သွားတာအာရောသူညာနဲ့သူမြင်လိုက်ရတာကျေနပ်မလားမကျေနပ်ဘူးဒါဖြင့်တရားဓမ္မနဲ့နိဗ္ဗာန်ဆိုတာဘာမှမရှိတာနိဗ္ဗာန်လို့ဆိုတဲ့ပုဂ္ဂိုလ်ကအယူပြောတယ်ကိုယ်ကိုယ်တိုင်မြင်လိုက်ရမြင်မလားဒီယောဂီပုဂ္ဂိုလ်ကအခုဒီပြိဋိဘံသာမဏေမဆောင်သေးဘူးလားမဆောင်သေးဘူးဘယ်အခုကိုယ်မြင်နေတဲ့ဥစ္စာကြီးနောက်မှနိဗ္ဗာန်အမဂ္ဂတာဖလတာဘယ်ဟောစီရှိမလဲသဘောကျမလားကောင်းပြီဒါဖြင့်နိဗ္ဗာန်ဟာသူကိုယ်တိုင်မြင်ရတာဟုတ်ပုံဟုတ်ပါဘူး။ဘာသူပါအမြန်ပါလိမ့်မယ်ဆိုတော့ကိုမီသိင်းပြီ။ကိုမီငယ်ကိုချင်းသိင်းတာပဲ။ဘယ်နဲ့လဲ။ကိုမီသိင်းအဲ့တော့သူကိုယ်နဲ့မြင်တဲ့နိဗ္ဗာန်ကိုသူများကြိုက်မှာလားသူပဲအားကျုံမှလည်းကြိုက်မှာ။ဒါပြန်မကြိုက်တဲ့ပုဂ္ဂိုလ်ကမင်းနဲ့ချင်းမင်းနဲ့ချင်းမသိဘူးပေါ့။ကြိုက်တဲ့ပုဂ္ဂိုလ်ကမင်းနဲ့ချင်းသိတဲ့ပုဂ္ဂိုလ်ကဒီမင်းနဲ့ချင်းဘာလို့ချင်းငိမ့်ရင်သိငိမ့်နေမလားဒီမိနဲ့တင်ပါလို့ချင်းညာအဲ့တော့မိနဲ့တင်ငိမ့်ရင်သိရင်လည်းဆရာပါတော့ကဲဒါကြီးဖြင့်ဆရာကြီးနဲ့ဖြင့်နေမနေစင်တော့ပါဘူးဆိုတော့သူသိရင်လည်းမညာမလားဘူးလားလာတော့သူညာနဲ့မှပဲတခါတော့ငိမ့်မတော့ဘူးဒါကြောင့်ဥပဒနာရှိတဲ့ပုဂ္ဂိုလ်မှာဒီရောရမြင်မှပြီတော့ခန္ဓာပြောက်ကြလားလို့ခွန်ကြီးတော့မေးရမေးတယ်ခန္ဓာပြောက်ကြလားလို့မေးတဲ့အခါကျတော့ရှင်းတယ်လေပြောက်ပါတယ်လို့ပြောလို့ရှိရဲ့ရှင်းသီနာမိဒံနဲ့ပြောက်တာလားဟုတ်လားညာနဲ့မှလာပြောက်သွားတာလားလို့မေးဖို့မလိုဘူးလားသူပါအဲကိုညာနဲ့မှပြောက်သွားတာတဲ့ညာလေးကကြမ်းရင်
မင်းမနေရဘူးနော်တချို့နေရတာမြန်မာပြည်နဲ့တုံးလုံးကြီးဖြစ်နေတာရှိသေးတယ်မင်းတကားမမေးလေရလို့မမေးရတယ်လို့ပဲရှိသေးတယ်အဲ့ဒါမျိုးမဟုတ်ဘူးရင်းနေကြလားဒီပုဂ္ဂိုလ်ကတော့သူသိနေတယ်မသိဘူးလားအင်းသူမင်းသူချမ်းသိမ်းသွားတာသူမသိလိုက်ဘူးအော်ခုမှအေးပြီတော့လေသူမပြောဘူးလေပြောအဲ့သူကသူသိတယ်အဲ့ဒါသူကတော့လက်တော့မပြောနိုင်ဘူးရင်းနေကြလားကောင်းပြီဒါဖြင့်ဒီမဲ့ပြီးတော့ဖိုးကလာပြီလားတောင်းအဖိုးလာပြန်တယ်ခေါင်းကလမ်းစားနေသိမ့်မင်းကြီးနာကိုသူမျက်နာတဘာကြနောက်ပြည့်စွက်ကနာဆင်းရဲမြန်နေတဲ့ငါပါအမြခေါင်းကတွေ့ကြပါလို့ဩခေါင်းကတွေ့ကြတာကလမ်းစားသိမ့်မင်းကြီးနဲ့နိဗ္ဗာန်တွေ့ကြတာကိုလို့သူကသူဆင်းရဲသူမသိတာကိုပါသေးရတာမဲ့တုံးကလည်းသူကသူပြီးတယ်နိဗ္ဗာန်ကိုဖိုးတုံးကရောပြန်တွေ့တော့ရောနောက်တစ်ခါပြန်ဆင်းသွားတော့အကုန်သိရမှာမဟုတ်လားအဲ့ဒါနိဗ္ဗာန်အောင်ပြုတဲ့ဟာမသိတဲ့ပုဂ္ဂိုလ်ဆင်းတဲ့တရားလွင်လို့သာမှန်ပြမလားတရားမှန်ဥပ္ပိမှာတဲ့ဘာကြောင့်လဲဆိုတော့ခရရပထမပါဠိတော်ကခင်ဗျားကမသိနဲ့ပြီးတော့ပါဘူးနိဗ္ဗာန်မက္ခတာမက္ခတဲ့နိဗ္ဗာန်တွေ့ရမယ်နိဗ္ဗာန်မဲ့ချုပ်သွားတော့မကဥပ္ပဒိဝင်နဲ့ချုပ်သွားတော့နိဗ္ဗာန်ဖလသာဆိုတော့နိဗ္ဗာန်နဲ့ပါတော့ဖုံးနေပါဦးနိဗ္ဗာန်ံပြည့်စုံကနာသာဆိုတော့ဆင်းရဲနေပြည့်စုံကနာနဲ့ပေါ့တွေ့ရဒါပြန်နိဗ္ဗာန်ကိုရင်သိပေါ့တော့ကြပါဒါပြန်ကိုရင်သိဒီကားလို့ဆိုရင်ဖြင့်တန်တိရှိကောဆိုတာနဲ့ဟုတ်ပြတ်သွားတယ်ပါမံပတ္တိတာကိုကိုရင်မြင်ပါတယ်ကွာဒီနိဗ္ဗာန်တော့ကြပါနိဗ္ဗာန်ကိုမှရှင်လို့ရှင်တန်တိရှိကောသာမှတ်တယ်တန်တိရှိကောပါမံပတ္တိတာကိုပါမံကိုရင်ပတ္တိတာကိုပြင်နိုင်ပါလေမြင်ဘူးလားအဲ့တော့ခင်ဗျားတို့တရားကုံမှာလည်းပါဘူးလားပါဘူးဒါလည်းပါတယ်အဲ့တဏှိကိုဆိုတာပါတယ်ပါပါပါတာပါပါတာပါပါတိတာပေါ်တယ်ပါမန်ကကိုယ်တိုင်ပါတိတာပေါ်ကပြင်းပါတယ်နိဗ္ဗာန်ကိုပါတယ်ကိုယ်တိုင်မြင်တဲ့ခြေနေရောက်လို့ရှင်းဖြင့်ခင်ဗျားတို့ဒီဓမ္မထောနဲ့သွားတိုက်တယ်ဘာကြောင့်ဓမ္မထောဆိုတဲ့ဥစ္စာဒီဓမ္မတို့သဟဝတဓမ္မဆိုတဲ့အဲ့ဒီဓမ္မသွားတယ်ပြန်မလားဒါဝကဒသနာလို့မလားဘူးလားအဲဒီပေကြီးရတဲ့ပုဂ္ဂိုလ်များပါလိမ့်မယ်များဘူးလားဒါဝကဒသနာဒါဝကဒသနာသံဃာရဆိုတဲ့တိုင်းနဲ့သူဒသနာသဘောနဲ့မြင်ပြီးတဲ့နိဗ္ဗာန်နော်အဲ